ထောက်ပံ့မှုတွေရှိလဲပြီးတော့ NUG ကာဝေးရေးအနေနဲ့မင်းတို့ကိုဘယ်လိုမျိုးတွေစီစဉ်ပေးထားလဲဒါတွေကိုကျွန်တော်အမြင်ပြပေးပါတယ်တခုံးမဲ့ပြန်ဖြေးပါတယ်ကိုရှမ်းရေဘာမှမပူပါနဲ့ကျွန်တော်ဗီဒီယိုရံရိုက်ပြသေးလိုက်ဗီဒီယိုရံရိုက်ပြပေးသေးတယ်ဟန်းသက်လေးတွေជីကာအုတ်ထုတ်ဟာជីကာအင်းကြီးဟာလက်နဲ့ဆိုလဲပြည့်စုံជីဆိုလဲပြည့်စုံကဲမှာပြည့်စုံရှိတယ်လိုက်သေးတယ်တဲ့မင်းတို့နိုင်နေဆိုရင်တဲ့တနက်ကိုတက်လက်မဟုတ်ဘူးသုံးလက်တောင်မှလွယ်လို့ရတယ်ဟုတ်ပြီရိတ်စားနဲ့ပတ်သက်ပြီးအစားတောင်းနဲ့ပတ်သက်ပြီးတော့ဘယ်လိုလဲဝတ်သားကတော့မစားချင်မှာအဆုံးပြကိုရှမ်းရေးတဲ့ဟိုင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ရဲ့ဒီကြိုဆိုလိုက်ပါတယ်ခုကျွန်တော်တင်ဆက်ပေးချင်တဲ့ဗီဒီယိုလေးကတော့ဒီတော်လိုင်းညီကိုနှစ်ယောက်ဖြစ်တဲ့လူမြကျော်နဲ့ရဲဘော်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒီ Last Show ကိုဘယ်သိမ်းတော့မလားဘယ်လိုမျိုးအခြေအနေရောက်နေပြီလဲဆိုတဲ့ဟာလေးပေါ့เนาะသူပြပြထားတဲ့ဗီဒီယို file လေးဖြစ်ပါတယ်เนาะဒါအပြင်တခြားသတင်းတွေလည်းသူပြထားရှိပါတယ်ကျွန်တော်တို့တွားပြီးမှအတူတူ reaction လုပ်ကြည့်လိုက်အောင်เนาะโอเค ready 1 2 3 go จบ last show เตี้ยอ๋อทะชิงมาจากไงสู่ยามะเยอะอฉิอีนี่ดิดิกะนี่ผิดปอนี่เดเคสเนี่ยปัดตะบีซะไล่จ่ายออกเนี่ยโอเคเนี่ยเนาะ last show ดิกะนี่มา last show มาညို့ဝင်ညို့ด้วยลั้นนี่ตีวอบักก็ซင်းเนี่ยลั้นนี่เปาะแกอสาชื่อเนี่ยลั้นเนี่ยโหสิกกองสีก็ပြတ်စီးပလိုက်ပြီးတော့လာရှုံမြို့တွေကလာရှုံမြို့ထဲမှာချီးထွက်အောင်ကြုံတုံလုံးပြီးတက်သေးကတက်ပြင်မထရွေးဓမင်းစားရင်တော့တန်ဘုတ်တည်ယူပြီးစားနေရတဲ့ဖက်စီတဘောကတော့ထိနော်တွေးကြည့်ရင်တနာမိပါရဲ့တစ်ဖက်မှာလဲ30-20ခုစစ်စင်ရေးဒုတိယပိုင်းလို့ခေါ်မလားတုံည6-5စစ်စင်ရေးပဲဖြစ်မလား TNL PDF နဲ့ပူပေါင်းမဟာမိတ်တပွဲဟာမရရတီဘောမန္တလေးနိုင်ငံကြီးတစ်ဆင့်အင်အားထောင်တောင်းချီပြီးတော့မနေဘူးနော်ဆိုတဲ့တိုင်းကြီးဖက်ပေါ်နေပါတယ်အတီးပြို့ကြိုးစားနေစေပါဒါပေမဲ့ပြည်သူလူထုမျော်လင့်ဆောင်စားနေတဲ့တော်လန်ရေးထိုးစစ်ကြီးတည်းကမကြခင်ရှမ်းမြောက်ရှမ်းတောင်ကချင်ရခိုင်ဒီတစ်ခွင်မှာတော့အိုးတွတ်ညံ့ညံ့ပြန်လေပေါ်ပေါက်လာလိမ့်မယ်လို့ကျွန်တော်တိတိကျကျဟော်ကိန်းထုတ်လိုက်ပါတယ်တရေကောင်းနော်ဖက်စစ်တပ်ရဲ့ကြောက်ရွံ့တုံ့ပြန်မှုဟာအဆုံးစုံကြောက်သွားပါဖက်စစ်တပ်ဟာရှိုးမှောင်ကြောက်တဲ့စိတ်ကြောင့်အမားတွေကိုထတ်ခါတလဲလဲကြောက်ရွံ့တုံ့လှုပ်စွာထမှန်ကျူးလွန်နေရရှိပါတယ်ဒီကနေ့မှာလာစားတိုးမီလို့တဲ့လုပ်ငန်းရှင်စင်ဦးတက်မနဲ့ဖမ်းဆီးလိုက်ပြီးနှစ်ဦးကိုတော့ဆိုင်းနေချိတ်ပိတ်လိုက်တယ်အားလုံးသိပြီနော်အဲ့ဒါကိုစင်းလုံးတက်လို့လာစားတိုးပေးတာတော့ကြောက်နေရတဲ့ဘဝဖက်စစ်တဲ့မင်းအောင်လိုင်းနဲ့မင်းအောင်လိုင်းစစ်ကောင်စီမိသားစုဝင်တွေရောစစ်ကောင်စီထောက်ခံသူတွေကိုကျွန်တော်ဒီနေရာကနေပြပြတတမေးလို့တာကခင်ဗျားအုံနောက်မှာရှိကြပြီလားကဲမေးပြီနော်မင်းအောင်စားကြပြီလားကိုဝင်တဲ့ကိုလာစားတိုးပေးတယ်ကွာအဲ့ဒါပါပြီအဲ့ဒါကိုဖမ်းဆီးရေးယူမှုလုပ်တယ်ဆိုတော့တိုင်းပြည်ကိုအဆုံးဆုံးဖျက်ဆီးတော့မယ့်လက္ခဏာရက်တွေလို့ကျွန်တော်တို့ရှုမိတုံ့တက်ပါတယ်တိုင်းပြည်ကိုအဆုံးဆုံးဖျက်ဆီးမယ့်လက္ခဏာပေါင်းမြောက်များစွာကျူးလွန်နေတဲ့မလာဒူးစရိုက်ဆိုတဲ့အမှောင်မှိုက်ဆုံးသောရက်ဆက်ရုပ်မှာရုပ်ကမ်းမှုတွေကိုအဆုံးဆုံးကျူးလွန်ပြီးတဲ့နောက်မှာတမိုင်းရဲ့တပတ်တွေကိုကြောက်အမောင်ကြနေတဲ့တိုင်းပြည်ဟာအလင်းပတ်ချမ်းကိုမကြခင်ရောက်ရှိရုံနဲ့အခြေအနေကောင်းတွေဖြစ်လာပါလေ။မင်းအောင်လိုင်းရဲ့မာမင်းနဲ့စင်ကြုံတရားမဲ့တွေလှုပ်ဆောင်ချက်တွေကြောင့်မောင်မိုင်းနေတော့တိုင်းပြည်ဟာအဆုံးစွန်မှောင်မိုက်ပြီးတကာလအလင်းရောက်ပတ်ချမ်းကိုရောက်မဲ့အခြေအနေတွေကိုတပြည်ပြည်ရောက်ရှိလာနေပါပြီ။အဲ့တော့အုံနောက်မဲ့အစင်ကျင်မဲ့ဉာဏ်ပညာမဲ့စင်ကြုံတရားမဲ့တရားများတတ်မှုကျင့်ဖို့လူစိတ်ဟောလူသားဆံမှုကင်းမဲ့အဲ့တဲ့ပြင်းထန်တဲ့စကားလုံးကြီးကျွန်တော်ရှာမတွေ့ဘူးနော်လူရင်ကျေးစကားနဲ့ပြောနေအတော်စိတ်ပြက်စရာကောင်းတဲ့ဖက်စစ်တက်တပတ်မှလည်းတချို့အခြေအနေတွေကို NUG နဲ့ပတ်သက်တဲ့အခြေအနေတွေကိုကျွန်တော်ဒီစကားမျိုးသုံးပြီးပြောဦးတယ်အတော်စိတ်ပြက်စရာကောင်းတဲ့ NUG ဒီလိုပေါ့နော်ဆိုတော့ဒီဒီပြောတာဖက်စစ်တက်ကတော့တူနိုင်နေရမှရှိအောင်အတုမရှိတော့ရုံမာမှုများနေရုံမာတာတုမရှိဘူးနော်ဒီဖက်စစ်တက်ကတွေ့နှစ်သိန်းတောင်သုံးသိန်းတောင်ထောင်ချတယ်ဆိုတာမျိုးတွေ့ရပါတယ်
Facebook နဲ့ Facebook နဲ့ internet ဆက်မြတ်တာလုံးဝ300အောင်ဆောင်ရွက်နေပါ Kobe တို့တထုပ်ကို 8,000 တထောင်ဖြစ်နေပြီးတော့ကျက်တော့ကစုံဥကကစုံရွက်စီစံစားသေးတယ်ဘလောက်ဖြစ်နေပြီလဲဆိုတာလေလူကြီးမင်းတို့ comment မှာရှင်းချောက်ပေးခဲ့ကြတယ်တကယ်တွေးကြည့်ရင်ကျွန်တော်တို့တိုင်းပြည်ဟာစံစဘာထွက်တဲ့တိုင်းပြည်ဖြစ်တာတချိန်ကတော့ကဘာမှာစံတင်ပို့မှုနံပါတ်အရှာ sorry စံတင်ပို့မှုနံပါတ်1နိုင်ငံဖြစ်ပါတယ်ဒါပေမဲ့အခုချိန်မှာစဘာသေးတွေကြာပြီးစံသေးတွေတက်နေတဲ့တိုင်းပြည်ဖြစ်လို့နေပါတယ်စံသေးတွေဘလောက်တက်တဲ့လေသဘာတွေထမင်းငတ်ဘလောက်ချင်းနေဇိုးတွေကိုမဆိုရင်ဆိုင်ဖို့တနေ့ကို4800 5800 6500အစရှိတဲ့ငွေကြေးလေးနဲ့အထည်ချုပ်စက်ရုံတွေကအလုံးသမားတွေထွေးဆက်တွေဂျာကအန်ကျိတ်လို့နေပါတယ်ရန်ကုန်မန္တလေးအစရှိတဲ့မြို့ပြတွေမှာလူမှုဟာအန်ကျိတ်ခံရင်ဒီတကဝေးတောင်းတော်နဲ့တော်လန်တက်တော်တွေစစ်ချီတဲ့နဲ့အောင်လန်တော်လွင့်ပြီးဝင်လာမဲ့နေ့ကိုလဲပင်တရှိရှိနဲ့စောင့်မျှော်ရင်ဒီနေ့ရန်ကုန်တိုင်းစစ်ဌာနချုပ်ရဲ့ရန်ကုန်တိုင်းစစ်ဌာနရဲ့တင်နန်းစင်ဝဲတရင်ငါတော့တက်တင်နန်းစင်ဝဲအခမ်းအနားကိုကျွန်တော်တို့ပြင်မြင်လိုက်ကြရမယ်ရန်ကုန်ကိုဝင်ဖို့တော့ပြင်နေပါတယ်မန္တလေးကိုဝင်ဖို့တော့ပြင်နေပါတယ်ဒါပေမဲ့အကြောင်းအကျောင်းကြီးကြောင့်ဘာပြောမြထိုးစီကြီးဆင်နွှဲနိုင်ဖို့စူးစမ်းနေတယ်ဆိုတာကိုတော့ယုံကြည်ပေးပါ NGD လိုအပ်ချက်တွေရှိတယ်အားနည်းချက်တွေရှိတယ်တိုးတော့လုံနိုင်တဲ့လောက်လုံနေတာတွေကိုလည်းကျွန်တော်တို့အတိမတ်ပြုကြရပါလိမ့်မယ်တစ်ဖက်မှာဒီလိုပဲအင်အားစုအသီးသီးဟာအားနည်းချက်ကိုစီရှိတာမျိုးတွေရှိပေမဲ့လည်းလုံနိုင်တဲ့လောက်စိတ်ဆွမ်းဉာဏ်ဆွမ်းကိုယ်ဆွမ်းနဲ့လုံနေတာတွေရှိတယ်လို့ဖောက်လွဲဖောက်ပြန်ကလီကမာကလိန်ကကြစ်တွေလည်းရှိပါတယ်ရေမျောကန်းတင်ချော်လဲရောထိုင်ခလုတ်တိုက်တဲ့လူတွေလည်းရှိနေတယ်လို့အောက်စုဖွဲ့နိုင်ကျင့်မှုတွေရှိနေပါတယ်။တော်လည်းရဝင်းဆိုင်ရာတရားမျှတမှုတွေလည်းကျွန်တော်တို့ရှာဖွေဖို့လိုအပ်ချက်တွေရှိနေတယ်လို့တစ်ဖက်မှာလည်းရန်သူဖက်စစ်တပ်ကိုမျက်ခြေမပြတ်တော်လှန်ဖို့အာရုံစိုက်ကြရဖို့လိုပါတယ်။ဒီနေ့တော့အုတ်ချုပ်ရင်ကွက်ကွက်လေးသာကြံတဲ့စကိုင်းတိုက်မုံရွာပြတော့ခမ်းမနဲ့စစ်စခန်းတွေကိုလက်တွေဝင်ရောက်တိုက်ခိုက်ဆောင်ရွက်ခဲ့ပါတယ်။မကြခင်မှာ Okay နောက်ဘုရားစခန်းတွေကနေမျိုးရဲ့တဖက်ကန်းစကိုင်းမြစ်တဖက်ကန်းကမုံရွာဟာမိသူကဝေးတက်တရေဝင်ရောက်စီးနှီးမှုသာရှိခဲ့ရင်မန္တလေးကို45မိနစ်ပဲသွားလို့ရအောင်စိတ်တော်မဆိုးနဲ့ဖက်စစ်တပ်နောက်နေတာမဟုတ်တကယ်လုံးပါဖက်စစ်တပ်အဖက်ဖက်ကကြောက်စိတ်ကြောက်အယူမီဝိုင်းတယ်လို့မဲမဲမြေဟာစိတ်ကူးတဲ့ရလုံနေတဲ့အချိန်ကြီးဟာကျွန်တော်တို့တော်လိုင်းယူအမြန်ဆုံးအောင်မြင်စေဖို့အထောက်ပံ့ကောင်းနေဖြစ်လာမယ်ဆိုတာယုံကြည်ထားပါဘူးဆိုတော့မုံရွာတိုက်ခိုက်မှုကိုကြည့်ပြန်အဲ့ဒီဗီဒီယိုကလစ်ကိုကျွန်တော်တို့ကလူမျက်ကြော channel မှာချိန်မှာဖြစ်ပါတယ်မုံရွာတိုက်ခိုက်မှုမှာပြည်သူကာကွယ်ရေးတပ်ဖွဲ့ကျွန်တော်ထင်တာစကိုင်းပတ်ကပ်ပါလို့ထင်တာဗျာစကိုင်းပတ်ကပ်ဖောက်ဟာမြို့ပေါ်ကိုကတီးလေးဝင်ရောက်သွားပြီးစိုင်းနေမှုပိတ်ရချီတာပိတ်တော့လူသူကင်းမဲ့ချောက်သွင်းနေတဲ့မုံရွာမြို့ရဲ့မြို့တော်ခံမရှိမှတဲ့တယ်ပဲပြကတက်ခိုင်းမှုလုပ်ခဲ့တာခုကြောင့်ကိုယ်ကသွားပြီးတော့အရင်တော့ငါတို့ကပြစ်ပြင်းမဟုတ်ဘူးတော့မင်းတို့စီလာတဲ့ထိုးတိုက်ရိုက်တက်ခိုက်တာထိုးစစ်ဆင်တာဒီအခြေအနေကိုရောက်လာပါဟုတ်တယ်တော်လည်းရုံဝင်ဆိုင်ရာတရားမျှတမှုဝိုင်းဆိုင်ရာတွေကိုကျွန်တော်ပြောမယ်ဆိုရင်မနေ့ကလည်းအင်တာနက်ဆက်မြန်းလာထက်မှာပေါ့နော်အမျိုးသမီးငယ်တွေကိုလူငယ်တွေကတော်လိုင်းကာလာတွင်းတော်လိုင်းလူငယ်တော်လိုင်းသမားဆိုပြီးတော့အင်းရင်းချက်ဖတ်မှုလုပ်တဲ့ဖြစ်ရတွေလည်းရှိနေပါတယ်။ဒါမှမဟုတ်လေကျွန်တော်တို့ The Boy of Spring ကတင်တဲ့ဆရာတော်ကိုဝိဒရွှေအိုးပင်ရဲ့ရဟန်းဆိုင်ရာကျင့်ဝတ်နဲ့တော်လိုင်းဆိုင်ရာကျင့်ဝတ်များဖောက်ဝဲဖောက်ပြန်ရှိတယ်လို့ဆွဆွဲမှုနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့စုံတန်းစစ်စစ်လေ့လာဖြည့်ရှင်းမျှတမှုရှိဖို့ကျွန်တော်ဆောင်ရွက်နေပါတယ်။အဲတော့ကျွန်တော်တို့ဆောင်ရွက်နေတယ်လို့အများပြည်သူလူထုတဦးချင်းမှလည်းမိမိရဲ့တက်နိုင်တဲ့ဘက်မှတက်နိုင်တဲ့ဟာတွေကိုဝိုင်းဝန်းဆောင်ရွက်ပေးကြပါလို့ဒီနေရာကနေအထူးတိုက်တွန်းဆော့ဩလုပ်ပါတယ်။ဘာကြောင့်လဲဆိုတော့မကြခင်မှာထူးခြားတဲ့အဖြစ်ထူးခြားတဲ့ရလက်ထူးခြားတဲ့အောင်ပွဲထူးခြားတဲ့ view ဟာဒါမျိုးတွေဆောင်ရွက်ဖို့အရေးအယောင်တွေအများကြီးတွေ့နေရတယ်။မိမိတာဝန်ကိုယ်စီယူကြမယ်ငါတို့တော်လိုင်းရင်တာဝန်ကိုယူကြမယ်ဆိုတဲ့စိတ်လေးစပြီးဝင်းမြူပြီးတော့ဒီနောက်မှာဆိုင်လိုနေခဲ့တာတွေရက်ဒီကနေ့မနက်မှာတော့ငါတို့တိုင်းပြည်အတွက်ငါတို့အနာကတ်အတွက်ငါတို့တာဝန်ထမ်းဆောင်မယ်
ဘလို့တောင်းဝင်လဲရှားတဲ့နေရာမှာရောက်တဲ့နီးနဲ့ဟောရောက်တဲ့နေရာမှာရှားတဲ့နီးနဲ့ဆောင်ရွက်ကြဒီလိုမျိုးဖြစ်ဖို့ကျွန်တော်တို့တတိုင်းပြည်လုံးကလူလူအပေါင်းကိုတိုက်တွန်းဆော်ဖို့ပြရစီကဲဒါတော့လူမျိုးချက်ပြောရပြီးမှဖြစ်ပါတယ်เนาะအဲ့တော့ဒီတပေါင်းစုကြီးပေါ့เนาะမကြခင်ပေါ်ပြီးတော့ဒီတွန်းလန့်စစ်တွေစစ်ကြီးတွေပေါ်လာမျိုးဆိုတော့ကျွန်တော်မြင်တွေ့နေရပေါ့เนาะ sorry ဟုတ်ကဲ့ဒါတော့လူမျိုးချက်ပြောသွားတဲ့ဒီလိုမျိုးဖြစ်ပါတယ်เนาะအဲ့တော့ last show ကတော့ညခုံးခက်လို့လို့ဖြစ်နေပါတယ်เนาะအေးဘယ်နေ့တင်းကြမလဲတော့မသိဘူးเนาะဟိုဘက်ကလက်ခံစစ်စင်နေပေါ့เนาะအဲ့တော့ last show ကိုတိတ်ပတ်ပြီးသွားပြီဆိုရင်เนาะတဖြည်းဖြည်းနဲ့တော့နှီးလာပြီပေါ့เนาะဟုတ်ပြီကျွန်တော်နောက်ထပ်ပေါ့เนาะဒီရဲဘော်ရှန်လီပြောတဲ့ဒီလိုမျိုးတစ်ချက်တော့ကြည့်လာเนาะမအောင်ဆုံးအနေနဲ့ကချင်ပြည်နယ်အတွင်းမှာထူးခြားတဲ့တိုက်ပွဲတစ်ခုအကြောင်းကိုကျွန်တော်ပြောပြဆိုတော့ကျွန်တော်ဖတ်မိတယ်ကျွန်တော်သိတဲ့အကြောင်းအရာလေးကိုကျွန်တော်မိဘတွေကိုကျွန်တော်သိစေချင်အဲ့ဒါဘာလဲဆိုတော့စာတုံးခန်တက် viewer ဂုံးပေါ့ဒီစာတုံးခန်တက် viewer ဂုံးကိုမနေ့စာတုံး17ရက်နေ့ပေါ့ဗျာ17ရက်နေ့မှာစာပြေတိုက်ခိုက်ပြီးတော့ကျွန်တော်တို့ကချင်လွတ်လည်ရေးတက်မတော့ KIA ကစစ်ကမ်းပေါင်း18ဒုံးကိုအားရပါရတချီပဲတင်းခဲ့တာဆိုတော့ဒီထဲမှာပါတဲ့စာတုံး viewer ဂုံးစာတုံးခန်တက်ကထူးခြားတယ်ဆိုတော့ဒီအကြောင်းကိုကျွန်တော်ကပြန်ပြီးတော့ sharing လုပ်ပေးချင်တာပါကျွန်တော်ရဲ့ရဲဘော်ရဲဘက်တွေလည်းသိဖို့ဒီစာလုံး view ဟာကိုခန့်တက်ဘယ်လိုမျိုးလဲဒီစာလုံးခန့်တက်ကဟိုကျွန်တော်တို့အင်္ဂလိပ်ကျွန်တော်တို့မြန်မာနိုင်ငံကိုကျူးကျော်ဆစ်ဆပြီးတော့ဆင်နွေးခဲ့တဲ့ကတခဲကိုနာမည်ကြီးတဲ့ခန့်တက်ဖြစ်ပါဆိုတော့အင်္ဂလိပ်တွေဟာကျွန်တော်တို့နိုင်ငံကိုကျူးကျော်ဆစ်ဆင်နွေးနေတဲ့အချိန်အဲ့ဒီအချိန်မှာတည်းကကချင်လွတ်လည်ရေးတက်မတော့ကချင်တော်လှန်ရေးလက်နက်ကင်ဖွဲ့စည်းပေါ့ဒီအဖွဲ့တွေကစာလုံးခန့်ဆက်စာလုံးခန့်တက်ကနေပြီးတော့အင်္ဂလိပ်ကိုခုကဲဆိုတော့ရာဇဝင်ရှိနော်စာရုံးကစားအင်္ဂလိပ်ကျွန်တော် Empire Kit ကိုလည်းကျွန်တော်မိပါတယ်သိရှိလောက်သိပါဆိုတော့လူသူအင်ကအမြောက်အများသုံးတယ်ဆက်လက်နဲ့ခဲရန်အများအပြားတာလွန်တယ်တကယ့်ကိုတာလွန်အင်အားကြီးတယ်ဒီစာတုံးခံထက်ကိုဝင်တိုက်ကြတော့မှနှစ်နဲ့ချီပြီးတော့ကြာသွားတာဟုတ်ပြီဒီစာတုံးခံထက်ကိုအကြမ်းဖက်ဖက်စစ်တပ်ကနေပြီးတော့ကျွန်တော်တို့မြန်မာနိုင်ငံလွတ်လည်ရေးချပြီးတဲ့နှောင်းပိုင်းမှာပေါ့ဒီစာတုံးခံထက်ကိုစာတုံး viewer ဖြစ်သူတို့ကပြောင်းလဲခဲ့ပြောချင်တာကစဉ်မြင့်တယ်ဆိုတော့နေမျိုးစုံမှုရေးတွေသူတို့လုပ်နေတဲ့အချိန်မှာဒီခန္ဓာကို viewer အဖြစ်ပြောင်းလဲတယ်။ပြောင်းလဲထားတဲ့ဒီစာတုံးခန္ဓာကိုကျွန်တော်တို့ KIA ကချင်လွတ်လည်ရေးတက်မတော်ကတရက်ထဲနဲ့တိုက်ခိုက်သိမ့်ပိုက်လိုက်။ကျွန်တော်ရဲ့မိဘတွေညင်ကြည့်ပေးပါကျွန်တော်မိဘတွေဆက်ကြည့်။လက်ရှိအခြေအနေကိုပဲကျွန်တော်ပြောနေတာ။ဟုတ်ပြီ။အင်္ဂလိပ်တောင်မှနှစ်နဲ့ချီပြီးတော့ဒါမှမဟုတ်တာလွန်အင်အားတွေနဲ့တာလွန်အင်အားတွေနှစ်နဲ့ချီပြီးတော့တိုက်ခဲရှာတယ်စာတုံးခန္ဓာ။အခုကတော့ viewer ကုန်းပေါ့။ပြီးတော့ဒီနေရာမှာတကယ့်ကိုအဆင့်မြင့်ပြီးတော့ viewer အဆင့်ခန္ဓာကြီးကိုပြုပြင်ထိမ့်သိမ်းထားပြီးတော့လက်နက်မျိုးစုံတက်ဆင်ထားတယ်။ကြီးရေလေဆိုတဲ့ခွေးတက်ချင်းရဲ့ဝင်းရံထားတယ်။ဒီ viewer ခုံးကို KIA ရဲ့တရက်ထဲနဲ့သိမ်းလိုက်တယ်ဆိုတော့ကျွန်တော်တို့ကျွန်တော်တို့တော်လှန်ရေးဘယ်လောက်ကြာအောင်မလဲ။ကျွန်တော်ရဲ့ဒီနော်အဲ့ဒါဟိုရင်းရတယ်ကျွန်တော်ဗီဒီယိုဖိုင်တင်ခဲ့တယ်ပေါ့နော်။ဒီသူတို့ရဲ့ဒီ viewer ခုံးတွေမှာအဆောက်အဦတွေအစားနော်အုပ်တွေနဲ့တည်တည်ချာဆောက်ထားနော်ခိုင်ခိုင်ခန့်ပေါ့နော်။တကယ့်ဟိုလိုနေဟိုအမစကမ်းဘောပဲနော်တကယ်အခြေချတဲ့စကမ်းကြီးပေါ့နော်အဲ့ဒါကြီးတရက်တက်တိုက်သွားတာပေါ့နော်ကဲရမိပါလေဒီဗီဒီယိုကိုကြည့်ရင်းနဲ့ကွန်မန့်မှာရေးပေးခဲ့နော်ဒါကလက်ရှိကိုကျွန်တော်ပြောနေတာဟုတ်ပါကျွန်တော်တို့နောက်တစ်ခုထပ်ပြီးတော့ကြည့်ကြည့်အောင်အဲ့ဒါကဘာလဲဆိုတော့ last show last show မှာလှုပ်တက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 ်အတန်ပူပြီးတောက်လျှောက်ကြားနေရတယ် last show ကလေးလာပြန်ပြီနော် last show နဲ့ပတ်သက်ပြီးတော့ကြိုင်မယ်လှော်မယ်ဆိုပြီးတော့အခဲနေတဲ့ပြည်သူကကွေတဖွဲ့ဝင်နေရလဲတတိတတိုင်းဆိုတော့ဒီအချိန်မှာတို့သွေးပြတ်သေးပြတ်တော့သူတို့လှုပ်တဲ့ပရမအူဆုံးအလုပ်တွေကကျွန်တော်ရဲ့မိဘတွေသိရှိပြီးသားမာရှယ်လုံးထုတ်ဟုတ်ပြီလာရှိုးမြို့တဲမှာနေတာကရတားပြည်သူတွေနဲ့သူတို့ရဲ့ဝင်နေနေမာရှယ်လောကဘသူ့ပေါ်မှာပဲတက်ရောက်တာဒါတရားမျှတမှုဒါကအရေးကြီးတယ်ဗျလက်ရှိအခြေအနေကိုကျွန်တော်ပြောနေတာပါဟုတ်ပြီဘလို့တရားမျှတမှုမနေ့6နာရီရနေတော့ညနေ6နာရီဆိုတဲ့မာရှယ်လုံးကိုထုတ်ပြန်တာကသူတို့ခွေးတက်အတိုင်းဝိုင်းကလူတွေမပါဘူးပဲဗျကျွန်တော်နာမည်တွေပြောမယ်တော့ကျွန်တော်နာမည်တွေပြောမယ်အဲ့ဒီကောင်တွေထိရင်နာအဲ့ဒီကောင်တွေရဲ့မိသားစုတွေတားဆင်မြေးဆက်နာကျွန်တော်ကကျွန်တော်တို့ပြည်သူအားလုံးရဲ့ကိုစားဒီအတန်ကိုကျွန်တော်ပြောနေတာရဲဘော်ရဲဘက်တွေရဲ့ကိုစားဒီအတန်ကိုပြောနေတာဒါကြောင့်လည်းပဲပြောသိပြောတိုက်တာကိုတော့ကျွန်တော်ကပြောမှာဟုတ်ပြီမာရှယ်လောက်ထုတ်ပြီးတော့ညနေ6နာရီအထိစိုင်းတွေကိုပိတ်ခိုင်းဘာဖြစ်လို့ BB ကျုပ် BB ကျုပ်စိုင်းတွေမပါတာဘာဖြစ်လို့ BR စိုင်းတွေမပါတာလဲထွေးဟုံဇုံကအုတ်ချုပ်တဲ့သူတွေစဘောမှနေတဲ့သူတွေဖွင့်ထားတဲ့ပြာဆိုင်တွေစစ်တပ်အတိုင်းဝိုင်းကဘာဘီကျုပ်ကင်ဆိုင်တွေကဘာဖြစ်လို့မပါဘဲနဲ့ကျွန်တော်တို့ရဲသားပြည်သူဆိုင်ကိုကြာတော့ညနေ6နာရီပြိတ်ခိုင်းတယ်မတရားနော်မတရားလားဆိုတာအများတို့အများတို့သိကျွန်တော်ကိုကျွန်တော်ဗီဒီယိုကိုခိုးကြောင်ခိုးရကြည့်နေတဲ့စစ်ဘောမှနေတဲ့သူတွေလည်းအများတို့ကိုယ်တိုင်ပြန်စဉ်းစားအများတို့ရဲ့ဘဘကြီးချက်ဘူးက
တရားမှုမတရားမှုဘာလဲဆိုတာကိုသူရောတင်ရောတင်ခဲ့ရင်ဟုတ်ဒါကကျွန်တော်တသက်တခုပြောတာပါဆက်ပြီးတော့ကျွန်တော်တို့ကြည့်ကြည့်အောင်လာရှုံမျိုးကိုကျွန်တော်တို့ပူပေါင်းတက်ဖွဲ့ဝင်ဝင်ရောက်တိုက်ခိုက်မဲဆိုတော့သူတို့ကလည်းအဲ့ဒီမှာခန်းစစ်အကြီးကြီးပြင်ပါလေရောဗျဒီခန်းစစ်ကြီးကြီးပြင်နေရောလာရှုံမျိုးကိုသူတို့ထိနှိုင်လို့လားဟုတ်ရန်ပြည်နယ်ရဲ့မျိုးအကြီးကြီးဖြစ်တဲ့လာရှုံရခိုင်ပြည်နယ်ရဲ့မျိုးအကြီးကြီးဖြစ်တဲ့စစ်တွေနေရာအိမ်မှာပဲဒုလိတကောင်းပါဒါတွေကတိုက်ဆိုင်မှုမဟုတ်ပါဘူးကျွန်တော်ပြီးပါတယ်ရဲဘော်ရဲဘတ်တို့စစ်ရေးမှာတိုက်ဆိုင်မှုမရှိနိုင်ငံရေးမှာတိုက်ဆိုင်မှုမရှိဘူးဆိုတာကျွန်တော်ရဲ့ညီကိုတွေသိပါဒီလိုတိုက်ဆိုင်မှုတွေကဘယ်အချိန်မှာဖြစ်တာကျွန်တော်တို့မိုးရသည့်စစ်စင်ရေးကြီးမှာဖြစ်ပါဆိုတော့အဲ့ဒီနဲ့ပတ်သက်တဲ့အတာပေါ့နော်ကိုယ့်ရဲ့အတိုင်းဝိုင်းကိုယ့်ရဲ့မိတ်ဆွေကိုယ့်ရဲ့ငွေချင်းတွေရှိရဆိုရင်လည်းပဲသတိပေးပါ share လုပ်ပေးပါဒီလိုအရှင်အဓိကအဖြစ်ကတော့ရသားပြင်းလာရှော့လူတွေနော်တွေ့တာပေါ့ကျွန်တော်တို့ကတော့ကြိုးစားကျွန်တော် KI ASC viewer တွေပြီးတော့ MNT ရဲ့ CA viewer တွေပြီးတော့ Rocker ရဲ့ Posit တွေမှာလည်းပဲကျွန်တော်တို့ရသားပြည်သူကိုထိခိုက်ကြဆုပ်အ ਨੇ ဆုပ်ဖြစ်အောင်စီစဉ်ကြတာပဲဗျ။ဘာဖြစ်လဲဆိုတော့ဒီလက်နက်ကိုင်ဖွဲ့စည်းတိုင်းကရသားပြည်သူတိုင်းရင်းသားတဦးချင်းစီကဖြစ်သွားတဲ့လုံးဝကိုပြမဖြစ်မနေကိုင်နေရတဲ့လက်နက်ပြောချင်းတာကတော့ပြည်သူတွေကဖြစ်သွားတဲ့လက်နက်ကိုင်ဖွဲ့စည်းဖြစ်တယ်။လက်ရှိကျွန်တော်တို့ပြည်သူတွေကပေါ့ဝင်နေလဲထုံနေကောင်းပါဘူး။ပြည်သူတွေကပေါက်ဖွားလာခဲ့တဲ့ကျွန်တော်တို့တော်လိုင်းရေးပေါ်တွေကပြည်သူတွေတအုပ်ချင်းစီတိုင်းကိုအထိကိုက်နေကြတယ်။ဆိုတော့အချမ်းဘဖက်စစ်တက်ကဖက်စစ်တက်ပြီးပြီသူတို့ဟာလူသားတိုင်းလုံနေတာတွေပြီးတော့ဘယ်လိုပြောမလဲဗျာမဲမဲမြင်ရတယ်ရမ်းပစ်နေတာတွေကကျွန်တော်တို့တကယ်ကိုရုပ်ဆိုးထီးချင်တယ်။ဒါကတော့စီမပြေဘူးတာတွေပြည်သူတွေထိရနော်။အဲ့တော့ကျွန်တော်ကတခုခုမှကျွန်တော်စည်ရင်းနဲ့ပတ်သက်ပြီးတော့ကြိုတင်မပြောချင်ပေမဲ့လည်းပဲကျွန်တော်ရဲ့ပြည်သူကျွန်တော်ရဲ့ပြည်ပတွေကိုတော့ကျွန်တော်အသိပေးစည်ရင်းနဲ့ပတ်သက်ပြီးတော့ရေးကြည့်တဲ့အကြောင်းအရာတွေကသူတို့ရဲ့ဗမိတ်တက်ဖွဲ့တွေလွတ်သွားပါလိမ့်မယ်။စကောင်းဆောင်တွေရဲ့လက်ရှိအခြေအနေကပြည်သူကိုတက်ကတ်ထားတာတွေပြီးတော့တစားကလုံနေတာဆိုတော့လေကျွန်တော်ရဲ့မိဘအကုန်သိပြီသူတို့ကိုယ်နိုင်လည်းညင်းလို့မရဘူးကဘာမှလည်းမှတ်တမ်းကရှိပြီးသားလက်ရှိမလာရှုံးမှလည်းထုံလေးကောင်စစ်တွေမှလည်းထုံလေးကောင်ပါပဲဒါကြောင့်ဟုတ်ပြီဒီစစ်စစ်ရေးကြီးကိုသူတို့ဘာကြောင့်တုံ့လုံကြတာလဲဆိုတဲ့အကြောင်းကိုကျွန်တော်ပြောပြတယ်ဖြစ်တယ်ဒီနောက်ပိုင်းနေမှာအကြမ်းဖက်ဖက်စစ်တက်ကသူတို့ရဲ့စိတ်ပိုင်းဆိုင်ရာတကယ်ကိုထိခိုက်သွားတာမြန်မာတိုင်းကတော့မှအရှုံးနဲ့ပဲရင်ဆိုင်ခဲ့ရအဲ့ဒီခဲကကျွန်တော်တက်တီတခုကိုဥပပြောပြအဲ့ဒါဘာလဲဆိုတော့ရစကကြီးတခုလုံးလက်နဲ့ချလိုက်အချိန်မှာကျွန်တော်တို့ MNTA ကိုကန်ပြီးတော့အဲ့ရတပ်ဖွဲ့ဝင်တွေကသူတို့တွေကိုအဝတ်ထည်ကိုတခုနဲ့ပြန်လွတ်လိုက်တယ်ဗျာပြန်လွတ်ပြီးတော့အချမ်းဘဖက်စစ်တက်ကဒီလူတွေကိုအနာမပေးဘဲနဲ့မြောက်ရီကအောင်စရာစစ်ကြောင်းကိုထည့်ပေးလိုက်အဲ့တော့အောင်စရာစစ်ကြောင်းကြီးဘာဖြစ်သွားလဲဒါတွေကစစ်ရေးနဲ့ပတ်သက်တဲ့တက်တီတခုကိုကျွန်တော်ဒီနေ့ပြောတာကျွန်တော်ပြောပြီးသားအောင်စရာစစ်ကြောင်းဆိုတာကဘောပင်နဲ့စာရွက်နဲ့မှတ်ထားပေးပါနိုင်ငံတော်အစ်စ်ဘုကာကွယ်ရေးတစ်ဖက်ကြောင့်စိုးဝင်းကိုယ်တိုင်ဦးစီးတဲ့စစ်ကြောင်းကြီးတောက်ရက်ကိုပက်လက်ပါမဟုတ်ပက်လက်အကုန်မျောပြီးတော့လုံးဝပြတ်သွားတဲ့စစ်ကြောင်းကြီးအဲ့ဒီစစ်ကြောင်းကြီးကိုပို့လိုက်တဲ့သူတွေကလည်းပဲလာရှမ်းပြည်မြောက်ပိုင်းမှာလက်နဲ့ချရတဲ့သူတွေအဲ့တော့သူရဲ့စိတ်ပိုင်းဆိုင်ရာပျက်စီးသွားပြီကျွန်တော်မြင်ပါတယ်ညီကိုတို့တခါနာပြီးသွားရင်ဟာနောက်တစ်ခါကြရင်ငါတို့စိတ်ဦးကျိုးသွားအောင်နော်ဒီတခါငါတို့အသက်ကောရှင်ပါမလားဆိုတော့ရှမ်းမြောက်မှာတော့ငါတို့အသက်ရှင်ခွင့်ရခဲ့တယ်ခရင်ပြည်နယ်မှာငါတို့အသက်ရှင်ခွင့်ရပါမလားကင်ကြီးတွေကလည်းရှင်းပါတယ်နော်ကင်ကြီးထဲမှာရှိနေတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကသူတို့ကိုယ်တိုင်နာခဲ့တာဆိုတော့ကင်ကြီးမကဝကြောကပေါ်တယ်ဗျဝကြောကအရန်ပေါ်တယ်ကျွန်တော်တို့ကជីတော့မပေါ်ဘူးဗျဒါပေမဲ့ဝကြောပေါ်တာဟုတ်ဗျအရန်ကြီးမကြပါဘူးဆိုတော့ဒီကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှေ့ကမာမိတ်တပ်ပေါင်းစုအကြောင်းကိုကျွန်တော်ထပ်ပြီးကြည့်ကြအောင်ဟုတ် MNDAA ကျွန်တော်တို့ MNDAA ရဲ့နိုင်ငံရေးစစ်ရေးမဟာဗျူဟာကိုအကြမ်းဖက်စစ်တက်ကပါကြောက်ပြီးတော့ MNTA နဲ့တွဲနေတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပြီးတော့ AA KIA ရဲ့စစ်ရေးကိုလည်းသူတို့တွေအရင်စိုးရင်ဆိုတော့နေနေမပိုင်လို့စစ်ရှုံးလာတာလေတမျိုးစစ်ပိုင်းဆိုင်ရာတွေအူချိုးခံရတာကတမျိုးပြီးတော့သူတို့မထင်မှတ်တဲ့အလိုမျိုးစုပေါင်းတပ်ဖွဲ့ကြီးနဲ့ရင်ဆိုင်ရတဲ့အချိန်မှာတွေးပြတ်သွားတွေးလဲပြတ်မှာဗောဗျာသူတို့ကစစ်မှာမတိုက်ဘူးတော့လက်ရှိဘုတ်တင်းန်းတက်ပြီးတော့လက်ရှိဗုံမှုတွေတိုက်မှုတွေအလူကြီးတွေဖြစ်နေပါတယ်ဆိုတဲ့သူတွေကစီးပွားရေးလုပ်ဖို့ပဲဘုတ်တင်းန်းကိုတက်ခဲ့တာဗောဗျာအချာတော့ပြည်သူကိုကာကွယ်ပေးခြင်းလို့တကယ်ကိုပြည်သူကိုကာကွယ်ပေးခြင်းနဲ့တကယ်ကိုပြည်သူကိုစောက်ရှောက်ခြင်းနဲ့ဆိုရင်ငကိုတွေကစီဗီယံဝင်တာဝင်တော့မယ်ဆိုတာလည်းကျွန်တော်ပြောပါသေးတယ်သိရှိပြီးသားပါဟုတ်ပြီကျွန်တော်တို့ AA ကိုချက်ပြတ်ကြည့်အောင် AA ကကျွန်တော်ပြောပြသားအာရခတ်တက်တော့ AA လုံရင်ပြတ်တယ်ပြောရင်ပြီးတယ်မင်းတို့လက်နဲ့ချဆိုလက်နဲ့ချပြီးတော့မင်းတို့အညံ့ခံဆိုအညံ့ခံမင်းတို့လက်နဲ့မချအောင်ဘူးဆိုရင်တော့စစ်ကိုစစ်နဲ့တူအောင်တိုက်တာနော်ဂျန်သူကိုဂျန်သူလိုတတ်မှတ်တာအဲ့တော့เออๆก็ยีบินมาได้ณาบ่เปียยีบินมาได้ณาช่องๆတွေมาแล้วအကုန်လုံးပတ်လက်လန်ပြီးတော့ငါးတော့စားเสียငါးတော့မစားနိုင်တော့တဲ့အခြေအနေကိုပြသခဲ့ပြီးဖြစ်တယ်ဒါက AA ရဲ့
စိတ်တယ်ဆိုတော့ရခိုင်နေအလုံးကဒီအချိန်မှာသူတို့ဘာလုပ်သိနေဆိုတာလဲသူကသိရှိပြီဖြစ်တယ်ဒါကအရေးကြီးတဲ့အချက်ကျွန်တော်ကအခြားသောညီကိုအခြားသောလက်နက်ကိုင်ဖွဲ့ဇီးလူကြီးချက်ဘာပေါ့နော်သူရဲ့လူမျိုးတွေအကုန်လုံးပဲဒီလိုပဲဖြစ်စေကျင်တာပါဟုတ်ပြီဗျဘုရားထုံးမြတ်နိုင်ကတော့ရှင်းရှင်းလင်းလင်းပြပြသားသားကိုကဲကိုစော်နေတယ်ဆိုတာသိရှိပြီးသားပါသူတို့ကြောက်နေရတဲ့အကြောင်းကိုကျွန်တော်ပြောပြတာဟုတ်ပြီ KIU ကိုကြည့်လိုက်အောင်ရန်ကုန်တည်ငြိမ်ပြီးတော့စစ်ဗျူဟာကြွယ်ဝတယ် KIA မှာလက်ရှိတောင်းထမ်းဆောင်နေတဲ့ကျွန်တော်ရဲ့ညီကိုရဲဘော်တွေရှိပါတယ်ကျွန်တော်တို့နဲ့မကြမကြစကားပြောဖြစ်ပါကျွန်တော်စကားပြောတဲ့သူတို့ကိုမေးတဲ့အချိန်မှာမင်းတို့ KIA နဲ့ဘယ်လိုပူးပေါင်းဆောင်ရွက်မှုတွေရှိလဲပြီးတော့ KIA နဲ့ဘယ်လိုမျိုးတွေပုံဗျာအကူညီဝင်ရမှုတွေဘယ်လိုမျိုးတွေထောက်ပံ့မှုတွေရှိလဲပြီးတော့ NUG ကာဝေးရေးအနေနဲ့မင်းတို့ကိုဘယ်လိုမျိုးတွေစီစဉ်ပေးထားလဲဒါတွေကိုကျွန်တော်အမြဲပြန်ပေးပါတယ်တစ်ခါမှပြန်ဖြေပါတယ်ကိုရှမ်းကြီးဘာမှမပူပါနဲ့ကျွန်တော်ဗီဒီယိုရံရိုက်ပြသေးလိုက်ဗီဒီယိုရံရိုက်ပြပေးသေးတယ်ဟမ်းမှတ်လေးတယ်ជីကာအုတ်ထုတ်ဟာជីကာအင်းကြီးဟာလက်နဲ့ဆိုလဲပြည့်စုံជីဆိုလဲပြည့်စုံကဲမှာပြည့်စုံရှိတော့လိုက်သေးတယ်တဲ့မင်းတို့နိုင်နေဆိုရင်တဲ့တနက်ကိုတလက်မဟုတ်ဘူးသုံးလက်တောင်မှလွယ်လို့ရတယ်ဟုတ်ပြီရိတ်ကနဲ့ပတ်သက်ပြီးအစားတောင်းနဲ့ပတ်သက်ပြီးတော့ဘလို့လဲဝသားကတော့မစားချင်မှအဆုံးဗျာကိုရှမ်းကြီးတဲ့ကဲဟောနော်အဲ့ဒါဇလန်ဆုံးသားပြီတို့တို့ရဲ့ရုပ်ချင်းပေါ်တာတို့ရုပ်ချင်းရိုက်ပြတယ်လော်ဘီဘက်ကလာတယ်ဘာဖြစ်လဲရှူရှက်လက်ဖက်6ကိုရှူရှက်လက်ဖက်ရှူရှက်လက်ဖက်လေးကိုဟလာ2ယောက်3ယောက်မျှစားနေရရှူရှက်မစားဘူးနော်ခေါင်းကြီးတို့ကျုပ်တို့ပြည်သူကော်မတီတပ်ဖွဲ့တွေရှူရှက်မစားဘူးဝတ်ဆိုရင်အကောင်လိုက်နွားဆိုရင်အကောင်လိုက်မယုံရင်ကျွန်တော်ရဲ့အရင်ဗီဒီယိုဖိုင်မှာဝင်ကြည့်လိုက် PDF ရိတ်ခါပြည်သူ trainer စာဆိုတဲ့ season တစ်ခုမှာတော့ကျွန်တော်ပြပြပေးသားပါသေးတယ်ကျွန်တော်တို့ဘလို့ကျွေးလဲဆိုရင်ငားဆိုရင်တော့ချောင်းများငားများတော့မဟုတ်ဘူးငားအကြီးကြီးဟုတ်ပြီနော်ဆိုတော့ငွေတို့ဆိုလဲတကယ်ကိုဈေးကြီးပါတယ်ဆိုရင်ငွေတို့ကိုရှက်ကြော်ပြီးတော့ပို့တာဒါမျိုးပါဟုတ်ပြီ KIA အကြောင်းကိုပြန်ပြီးတော့ကြည့်ရမှာပါ KIA ကတကယ်ကိုစီးရီးဖြူကကျွယ်ဝတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်ပြီးတော့ KIA ရဲ့လက်ရှိလှုပ်ဆောင်မှုကလည်းအားရဆရာခေကောင်းပါတယ်တို့လုံမယ်ဆိုရင်အချို့တိုက်ပွဲအချို့မျိုးသိမ့်တိုက်ပွဲတွေအချို့စကန်တိုက်ပွဲတွေဆိုရင်ကျွန်တော်တို့ကတပတ်ကြော်လောက်မှတော့မှသတင်းသိရတယ်အခြားသောလက်နက်ကိုင်အဖွဲ့အစည်းတွေအခြားသောနေရာတွေမှာတော့ဒီနေ့တိုက်တယ်မနေ့ပြန်သိရတယ်ဒါပေမဲ့ KIA ရဲ့တကယ်ကိုစီးရီးကြီးဖော်ဆောင်တော့မယ်ဆိုရင်တို့ဟာသတင်းကိုတကယ်ကိုဖုံးပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဗျကျွန်မပြီးပါတယ်တဲ့သိမှာပါဟုတ်ပြီပြီးခဲ့တဲ့ချက်ကဆိုရင်စကန်ပေါင်း18လုံးကိုတိုက်ခိုက်ခဲ့ပြီတိုက်ပိုက်ခဲ့ပြီဆိုပြီးတော့ဗီဒီယိုဖိုင်တွေအကျွန်တော်ရဲ့ Telegram မှာတင်ထားပါတယ်အချို့ကြည့်လို့မသိတဲ့သူတွေပေါ့နော်ပြီးတော့ဒီနှလုံးနဲ့ပတ်သက်ပြီးတော့အားနေတဲ့သူတွေအနေနဲ့သတိထားစင်ရင်ပို့ကိုလည်းကျွန်တော်အဲ့မှာပြပြလို့ပါတယ်ဘာဖြစ်လို့လဲဆိုတော့ချို့ဗီဒီယိုဖိုင်တွေကတော်တော်လေးကိုကြည့်မကောင်းရှိမကောင်းဖြစ်နေတာတွေလည်းရှိပါတယ်အဲ့တော့ဒီအသက်ငယ်တဲ့သူတွေအပိုးအဖွားတွေဝင်ကြည့်မယ်ဆိုရင်လည်းသတိပြုဖို့ကျွန်တော်တခါတည်းပြောခဲ့ပါတယ်ဆိုတော့ကျွန်တော်တို့ Telegram မှာဒီတိုက်ပွဲနဲ့ပတ်သက်ပြီးတော့ရရှိခဲ့တဲ့လက်နက်တွေပြီးတော့တိုက်ပွဲတွင်းမှဖမ်းဆီးရမိခဲ့တဲ့စစ်တုံးမှန်တွေတိုက်ပွဲတွင်းမှာရုပ်ပြစင်းပြဖြစ်သွားတဲ့အခြေအနေအကုန်လုံးကိုကျွန်တော်တင်ပြခဲ့ပြီးဖြစ်ပါတယ်ဗျဒါ KIA ရဲ့လှုပ်ဆောင်မှုလက်ရှိ KIA ကလည်းပြည်သူ့ကာကွယ်ရေးဝင်ကြီးတွေနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်နေပါတယ်သူတို့လှုပ်ဆောင်မှုကလည်းပဲပြောချင်တာကဗျာလမ်းကြုံလို့စစ်တိုက်တာမဟုတ်ဘူးဆိုတာကိုကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တွေကိုကျွန်တော် message ပေးချင်ပါတယ်ဟုတ်ပြီကျွန်တော်တို့ကလမ်းကြုံလို့စစ်မတိုက်ဘူးဆိုရင်ဘယ်တိတိုက်ပါဒါကလည်းမေကွန်မေးစရာရှိပါတယ်ဒီဖြေကိုမကြခင်သိရမှာပါဒါကြောင့်လက်ရှိအချိန်မှာကျွန်မဖက်စစ်တက်ကကြောက်လွန်နေပါပြီကျွန်တော်တို့အရှိမကျွန်တော်ပြောခဲ့ပြီးသားကျွန်တော်တို့တကယ့်ကိုညီညွတ်မှုတွေနဲ့စူပေါင်းမာမိတ်တပ်ဖွဲ့ကြီးကိုပေါ်ဆောင်နိုင်ဖို့ကိုလည်းလက်ရှိတောင်ဝန်ထမ်းဆောင်နေတဲ့အီအောက်ကိုခေါင်းဆောင်နေအကုန်လုံးလက်သိပါတယ်ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတခွဲတရင်စစ်ကြောင်းတိုင်းရဲ့လိုအပ်ချက်ကဘာဆိုတာလဲသူတို့တွေမြင်နေပါပြီအဲ့တော့ဒီဒေါ်လန်ကြီးရဲ့အမြန်ဆုံးသောနီးလန်းကိုလက်ရှိရှာဖွေတွေ့ရှိနေပါပြီလို့ကျွန်တော်ပြောကြရင်လည်းဒီဗီဒီယိုအဆုံးသတ်ချင်ပါတယ်ဗီဒီယိုကြည့်ရှုနေကြတယ်ကဲဒါကတော့ရုပ်ရှင်လေးဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ KIA ဘက်မှာတော့တရေကောင်းနေအများကြီးရှိတယ်ဗောနော်သူရဲ့စိတ်တရေနဲ့မသိရဘူးနော်ခုနပြောလို့ဆိုရင်တကယ်ဝမ်းသာစရာဗောနော်ရဲဘော်တယောက်ကိုတနက်3လလောက်တော့လွယ်လို့ရတယ်ဆိုတော့အနေထားကတော့လက်နက်တွေအရန်ပေါ်ရဆိုတဲ့ပုံစံမျိုးဗောနော်အစားတောက်ဆိုလည်းဝတ်တော်မှာကောက်အကောင်လုံးလိုက်ဗောနော်ချက်ကျွေးတယ်ဆိုတော့တော်တော်ကြီးကိုအချိန်ကြီးကောင်းပါတယ်နော်အဲ့တော့ဒီမဟာဒီတက်မဟာတက်ပေါင်းစုကြီးဖြစ်ပြီးတော့ဗောနော်အမြန်တွန်းလန့်စစ်ဆင်နိုင်နေဆိုရင်တော့ဒီတော်လိုင်းရဲ့မြန်ပြီးတော့မှဖြစ်ပါတယ်နော်โอเคဗီဒီယိုစာဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ